ทุ่งแต่ไหนไหมนายมาวะเนาะนายเราไหนมาวะเนาะไอ้เด็กสิบวันเนี่ยนายมาตีจาวะเลยเนาะนายมาตีจาวะเลยสิบเมื่อวานเนี่ยนายบุยันนี่นี่บาบีตาลีจะโนบิโอจิมาเลยเนาะไอ้เราตีอะไรไหมตอนนั้นยิ่งสุดาหุตะคาบิโอเกิดเลยเว้ยตอนนั้นยิ่งสุดาเก้าหน้าตะคุมามชิวเนาะแค่แค่เลยเว้ยไอ้ลูกแค่แค่เลยจาเลยมามามีอะไรจะกัดติดติลีไอ้มีอะไรเย็ดติดติลีโอไอ้อะไรวะจังหวะยงจีมุเนี่ยจีมามีอะไรไอ้เราโมเพื่อนเนี่ยจีเมื่อสุดแค่แค่เลยเบียงการุไหนมามาลาไหนมามาลาสบิโอเลชโอบุเลชโอบุสิ่งใดเดียวปูมีห้าวอะไรไหมเนาะไอ้เราอันนี้นั่นบอกเนาะโอ้ดีตอนนี้เจ็บเนี่ยเอริยาอีที่คุลงเลยประตูมันมันมีไหนมูมันมีไหนเนี่ยข้าจะเราโอ้นี่นี่จะเดือดรู้ว่านี่จะเดือดถึงหัวเบี้ยวจ้าละเนาะนี่จะเดือดรู้ว่านี่จะเดือดถึงหัวเบี้ยวจ้าละแต่ข้าเบี้ยวจะรู้ว่าเมื่อไหร่จะบอกน้าชาวโยกะเส้นยี่หัวสั้นจะรู้ว่านามองเนี่ยนี่จะรู้ว่านามองหัวเบี้ยวไหมไอ้เราปีเดียดเนี่ยนี่ว่าปีเดียดจ้องหัวเบี้ยวไหมซีเดียดเนี่ยนี่ว่าซีเดียดทุกข้าหัวเบี้ยวไหมเอ็นยูจีนี่ว่าเอ็นยูจีแค่แค่หัวเบี้ยวไหมเนาะไอ้เราโอ้ได้นาเล่นกันอีวันเนี่ยประตูอีวันเนี่ยแค่หัวเบี้ยวไหมปีนี้งั้นนี่เรื่องเงี้ยอ้าอเมียบอกเนาะไอ้ลูกเมียอยู่ว่าเก้าหน้าดีก็สู้ได้ดีก็ชิบเจ็ดนี่เดียวอุตส่าห์ดีก็อเมียบเองไอ้ความที่ว่าเก้าตัวนี่เลยใช่ไหมมาเก้าตัวนี่เลยใช่ไหมไอ้ลูกอเมียบบอกมาเพราะเนาะโอ้คนเนี่ยนิสัยยาเนาะโคตรเมียยาโก้อารมณ์อ่ะเนาะโอ้ชิจาร์ไอ้ลูกจ้ารอไอ้ลูกบอกมาจันโอรุกะเบลูจี้อ่ะมะเลยสุดแล้วขาจ๋าเนาะทีตอนไหนอ่ะตอนไหนอ่ะเป็นน่ะชุบถ้วยเลยคุณน่ะပြောตะลุเว้ยแค่แค่นี่เป็ดแน่นี่ล่ะเนาะไอ้แค่แค่นี่อายสู้จ๋าบ่าวตีก้าเราชื่อแท้มามาบ่เนาะโหจောက်ต้งนี่แท้มามาตะดงเนดอทั่วปอกอติลีโหจนจี้อ่ะมะโลမျိုးบ่เนาะอายเว้ยเออแค่แค่นี่อายแท้มามาညှော်လင့်เจ็ดเตเตลีโหจนเราอ่ะชาอะไรเอาชาได้คํามายงจีเจ็ดแม่สีเนี่ยชาอะไรธรรมดาลิงทีညှော်လင့်เจ็ดโหตุ่ยไหนเนี่ยไอ้ยงเยอะกูตุ้ยอะเนี่ยจันทร์ว่ายงเยอะกูยิ่งมาไปบีรอไม่ยากยากเอาลงมาสุดแล้วตัดดีเนี่ยเนาะจูซาอัฐมุเนี่ยป้องสั่งเลยทุกสิ่งดีเหมือนเจ้าอับบ่าวเสียวยาวตัวไหมยาวตัวดีอับบ่าวเช่ไหมเช่บีจูถอยไหมดีปุ่นนั้นดีเดบอเดมีดีเดบอเดียมอยู่ไอ้เนาะตอนนั้นอยู่ที่นี่นี่ท่าดีต้องตัดอะไรไหมสุดสิ่งตีจาระเด็กคู่กะดีตอนนั้นยี่กะเยี่ยมนิวเนาะตอนนั้นยี่เยี่ยมนิวนักกูเปียมาตัวเอาเสียวตัวนี่เนาะไอ้ล่ะสรุปสิถ้าจารย์เรา positive เนี่ย negative เนี่ยตอนนั้นยี้ดีชื่อตั้วดล่ะนอกกูซุดล่ะตอนนั้นยาชื่อตั้วนี่เนาะเจ้าชื่อชื่อตั้วนี่ဆိုတော့ชื่อตั้วนี่တော့တဖြည်းနဲ့ပန်းနေနီးမှာဒါသိကြပြီးသားเนาะไอ้အတွက်เนาะတော်လန်ยี้ကိုဒီလိုပေတာနဲ့တိုင်းမယ်ဆိုရင်ဘာမှစိတ်တက်ကြเสียအကြောင်းမရှိဘူးကျွန်တော်တော်လန်ยี้อ่ะရှေ့ကိုချစ်တက်နေတယ်ဒီနေ့အထိတိုက်ပွဲသတင်းတွေပေါ့စစ်ပွဲသတင်းတွေတိုက်ပွဲသတင်းတွေကိုကြည့်လိုက်เนาะဘယ်သူကပိုးသေးနေလဲเนาะမောင်ငါတို့မောင်ငါဘယ်နှပွဲဆိုတဲ့အချိန်မှာကျွန်တော်တို့တလရေးတသားဒီဘက်ကဘယ်နှယောက်ပါသွားတယ်လဲဟုတ်ပြီနော်အဲ့လိုပြန်ကြည့်မယ်ဆိုရင်လာစစ်သားစစ်သားချင်းတိုက်တဲ့ကိစ္စမှာကျွန်တော်တို့မရှုံးဘူးနော်စစ်သားစစ်သားချင်းတိုက်တဲ့ကိစ္စမှာကျွန်တော်တို့မရှုံးဘူးအရင်တည်းအဖြစ်အရင်กว่าတခါတည်းတို့တရားလောက်မောင်ငါပွဲတရားလောက်ထွက်တဲ့အချိန်မှာကိုယ့်ဘက်ကတယောက်လောက်ဒဏ်ရာရနှစ်ယောက်လောက်ဒဏ်ရာရဒါမျိုးတော့ရှိတယ်တယောက်နှစ်ယောက်ကြတာမျိုးလည်းရှိတယ်ကျွန်တော်တို့အနေနဲ့ရတော့ဒါကျွန်တော်တို့ဒီဘက်ကနေပြီးတော့တယောက်ထဲကြရင်တော့မှအများကြီးဝမ်းနေရတယ်တန်မိုးရှိတဲ့လူတွေတကယ်ကိုနိုင်ငံတော်အတွက်အသက်ပေးတဲ့လူတွေတကယ်ကိုပေါ့နော်ဟိုအားကိုးရမယ့်လူတွေတယောက်မှကျွန်တော်တို့အဆုံးရှုံးမခံနိုင်ဘူးဒါကြောင့်တယောက်ထိရင်တော့မှတနိုင်ငံလုံးကျွန်တော်တို့ဝမ်းနေရတဲ့ပမာဏဖြစ်တယ်နော်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကတန်မိုးထားမှုကြီးရတဲ့အတွက်ဝမ်းနေမှုအကြီးထွက်လာတဲ့သဘောပဲရှိတာတကယ်တမ်းသူနဲ့ကိုနဲ့နော်ညီမြချင်းချမယ်ဆိုလို့ရှိရင်နော်သူတို့ဘက်ကကြဆုံမှုအများများပြီးတော့ကျွန်တော်ဘက်ကကြဆုံမှုနည်းနည်းလေးပဲရှိတယ်နော်ဒါသလိုရှိရင်စီးရီးမှာကျွန်တော်တို့ကနိုင်နေတယ်မြတ်နေတယ်လို့ပဲပြောရမှာဟုတ်မနော်တကယ်တည်းထဲမှာကျွန်တော်တို့ကဒီနိုင်ငံရေးအရာကြည့်မယ်ဆိုရင်ကျွန်တော်ကနိုင်နေတယ်လားမြတ်နေတယ်လားဒါကအရှင်းကြီးပဲဟုတ်မနော်အခုဆိုရင်အာဆီယံမှာတော့ထိုင်ကုန်ပျောက်သွားတယ်အာဆီယံမှာထိုင်ကုန်ပျောက်သွားတဲ့ဘဝကိုရောက်သွားပြီသူတို့အားကိုးတဲ့သူတို့ပထွေးရလဲဗဇက်ပေါက်ပိုက်ပြီးငြိမ်သွားပြီဟုတ်မနော်အဲ့လိုအတိုင်းတာမှာနော်နောက်တစ်ခါဒီဥရောပယူနီယံတို့အမေရိကန်တို့လာ UN တို့ဆိုတာလည်းပဲသူတို့တက်နိုင်တယ်မြတ်ရှေ့ကိုထွက်ပြီးရပ်ပေးနေပြီเนาะတိတိကျကျကြီး NUG ဘက်ကိုရပ်ပေးနေပြီမြန်မာဒီမိုစီအင်အားစုဘက်ကိုရပ်ပြီးဒါကြောင့်နိုင်ငံရေးအရာလည်းကျွန်တော်တို့ကအမျက်ပဲရှိတယ်စီးရေးအရာလည်းအမျက်ပဲရှိတယ်ဟုတ်ပြီဒါပေမဲ့ခုနဘာလို့မပြီးသေးလဲဘာလို့မမြင်လဲဒီလိုမျိုးကနေတော့ရှိတာပေါ့เนาะအဲ့တော့တော်တော်များများလည်းဗျာတော်လိုင်းစားကသာတကြံဝန်းကျင်လောက်ကတကယ်ချင်းနေမေးကြအာကူလီမှုတဲ့နိုင်မာလားတဲ့ဘယ်တော့ပြီးမှလဲတဲ့
ติล่ะฉันว่าเปลี่ยนเยอะไล่อะแล้วเค้าเนี่ยรู้วินลุชิ้นไม่ลุชิ้นบ่มุติเยอะเนี่ยไอ้ลุเมยได้หลูฤาก็บ่แม่วินไม่ลุได้หลูฤาลุได้หลูแล้วเมยจริงกูไม่เอาติล่ะตะเกเรนดอลลาร์นี้มาตะเกเรนบ่เนาะหลูอินอางวยอินอาอะกုံล้นวินลุနေได้ดูฤาก็ไอ้ควอชั่นไม่เมยอยู่เบลอไหนมาล่ะเบลอปี้มั้ยโหลเสียเสียเอาลุနေจ้าล่ะไอ้เมยได้หลูเนี่ยตะเกไม่ลุด่าดีโหลเนาะฉันก็เฉ็ดซวยเลยอ่ะไอ้นั่นฉันพูดต้อไล่တော့น้องไม่เสร็จดอกดีกว่าเนี่ยตะเกจริงนี่เนาะไม่เสร็จดอกအဲ့တော့အခုကျွန်တော်တို့ကဒီအနေထားကိုရောက်သွားပြီเนาะအဲ့တော့ဘာမှမသိဘူးမသိဘာမသိအတိုင်းတာကနေပြီးတော့အဖွဲ့အစည်းတွေပေါ်လာတယ် CRPH ပေါ်လာတယ် NUG ပေါ်လာတယ် PDF ပေါ်လာတယ်เนาะတိမ့်ဘက်နေမြေရတယ်မွင်ကားပွဲတွေအများကြီးချက်နိုင်တယ်ဟာနည်းတယ်ကျွန်တော်အောင်မြင်မှုတွေလာเนาะကဘာမှဆိုလို့ရှိရင်ကအာဆီယံပေါ့เนาะအာဆီယံသူကအာဆီယံထွက်မှာကွာအာဆီယံဘာမှကျွန်တော်တို့နိုင်ငံဘက်ကမလိုက်ဘူးဘာညာအဲ့လိုမျိုးပြောပြီးတော့မှเนาะအဲ့လောက်ကျွန်တော်တို့အထင်သေးထားတဲ့ ASEAN ဒီပြလင်းเนาะအခုဘာဖြစ်လာလဲစစ်ကောင်စီကအတိအမှန်မပြုတ်တော့ပါဘူးဆိုတော့မျိုးဖြစ်လာအဲ့ဒါဘာဖြစ်လို့လဲเนาะအဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြည်တွင်းကပြည်သူတွေရဲ့စ조사မှုကိုလစ်လျူရှုလို့မရတော့တာเนาะပြည်သူတွေရဲ့ဒီမိုကရေစီမှာတံမိုးထားပြီးတော့ပြည်သူတွေကနေပြီးတော့ဒီအတွက်မရမနာတိုက်ပွဲဝင်လာတဲ့ဥစ္စာကိုမျက်ကွယ်ပြုလို့မရတော့ခါမှာသူတို့ကအတိအမှန်ပြုတ်လာတယ်တကယ်တော့မြန်မာနိုင်ငံရဲ့ပြည်ထောင်စုကိုတကယ်ဖြည့်ရှင်းနိုင်တဲ့လူမြန်မာပြည်သူလူထုတန်90ကျော်ကိုကိုစားပြုနိုင်တဲ့သူဒီ NUG ပဲဖြစ်တယ်ဆိုတာကိုဘယ်သူမှမျက်ကွယ်ပြုလို့မရအောင်မဖြစ်မနေကိုလက်ခံလိုက်ရတာเนาะဖြစ်နိုင်ရင်တော့လက်မခံချင်သေးဘူးဒါပေမဲ့လက်မခံလို့ရတဲ့အတိုင်းတာမဟုတ်တော့ဘူးလက်ကိုလက်ခံရတော့မဲအတိုင်းတာဖြစ်သွားပြီဒါကြောင့်မလို့ဒီတိုင်းတာကိုလက်ခံလိုက်ရတာအဲ့တော့ကျွန်တော်တို့ကဒီတိုက်ပွဲတိုက်တာတကယ်တော့ခုအနေထားဗျာတကူရက်ွက်တဲ့တကူဖန်းတယ်လို့ပဲဟုတ်ပြီနော်ရက်ွက်တဲ့တကူဖန်းတယ်တကူဖန်းတော့ကျွန်တော်တို့လိုက်တယ်တကူကိုလိုက်တယ်လိုက်တယ်ညာတန်ပြေးတယ်အဲ့တော့ကျန်တဲ့ဘက်တွေကလည်းဟာဥနာတော့ဝိုင်းပြီးညာတန်ပြေးပြီးဝိုင်းပြီးတာအဲ့တော့နိုင်ငံတကာဆိုတာညာတန်ပြေးပြီးဝိုင်းပြီးုံတော့ပဲတကယ်တော့ဒီတကူကိုကိုယ့်လက်နဲ့ဖမ်းရမှာဟုတ်ပြီနော်အဲ့တော့ဒီအနေထားကိုရောက်လာတာဒီကျွန်တော်တို့တော်လန်ရေးဒီစိတ်တက်ကြတဲ့အကြောင်းမရှိဘူးကျွန်တော်တို့ကနော်တော်လန်ရေးကရှေ့ပဲတိုးနေတယ်နောက်ကိုမဆုတ်ဘူးเนาะဒါဆိုရင်တော်လန်ကြီးကတိုးတက်နေတယ်လို့ပြောလို့ရတယ်နောက်တစ်ခုကစီးရဲရဆိုလို့ရှိရင်လည်းတကယ်တမ်းပေါ့เนาะကျွန်တော်တို့ခံရတာဒီဘာလဲစစ်သားစစ်သားချင်းတိုက်လို့ခံရတာမဟုတ်ဘူးသူတို့ကအရက်သားတွေကိုနှိပ်စက်တာတပ်ဖြတ်တာရွာတွေကိုမိရှို့တာဒါတွေကဆိုလို့ရှိရင်ဒါတွေကဘာလဲဆိုလို့ရှိရင်ဒါအကျန်းဖက်သမားတွေကเนาะသူတို့ကလုံးဝမဖုံးမကွယ်တော့ဘယ်နဲ့ငါတို့အကျန်းဖက်သမားဆိုတဲ့သူတို့ရဲ့ဘောနော်ဇယိုက်ဒီသူတို့ရဲ့လက္ခဏာတွေသူတို့ရဲ့အပြုတ်မှုတွေကိုပြနေတာပဲဖြစ်တယ်เนาะတကယ်တော့ခုနကတော့စစ်ရာဇဝတ်မှုတွေကျူးလွန်နေတာပဲဖြစ်တယ်အဲ့တော့သူတို့ကဘာကိုပြောနေတာလဲသူတို့ပြောနေတာကစစ်မှန်တဲ့ဒီမိုကရေစီနိုင်ငံထောင်မှာတဲ့ဒီမိုကရေစီနိုင်ငံထောင်မှာဆိုရအရက်သားတွေကိုတပ်ဖြတ်နေတာဒါသူတို့ကအပြောတခြားအလုပ်တခြားလုပ်နေတာဒါကိုလည်းကဘာကြီးကလက်မခံဘူးเนาะဒါလက်ခံလို့မရဘူးเนาะအခုတိုက်တာမှာသူတို့ကလူလိန်ဆိုတာကိုဒါဘလူးနန်ပင်ကအာဆီယံဆွေးမှာထုတ်ပြောသွားတာဒီအဆင့်ကိုရောက်သွားပြီเนาะအဲ့တော့ကျွန်တော်တို့ကတော်လန်ရေးမှာစစ်သားစစ်သားချင်းတိုက်လို့မရှုံးဘူးเนาะကျွန်တော်တို့အရက်သားတွေကိုမကာကွယ်နိုင်သေးဘူးเนาะအရက်သားတွေကိုမကာကွယ်နိုင်သေးဘူးကျွန်တော်တို့ကလွတ်မြောက်နယ်မြေတိတိကျကျဖန်တီးနိုင်နေဆိုတော့လွတ်မြောက်နယ်မြေထဲမှာအရက်သားတွေကိုတွန့်တလိုက်ရင်အရက်သားတွေကိုကာကွယ်နိုင်တယ်သို့တော့ကျွန်တော်တို့ကစစ်သားစစ်သားချင်းတိုက်လို့မရှုံးဘူးတို့တော့အရက်သားတွေကိုကျွန်တော်တို့ပြည့်ပြည့်ဝဝမကာကွယ်နိုင်သေးဘူးဒီလိုပြဿနာမျိုးအတိုင်းတာမှာရှိတယ်เนาะအဲ့တော့ဒါကကျွန်တော်တို့အခုလက်ရှိနိုင်ငံရေးနဲ့စီးရေးနဲ့တွဲသွားနေတဲ့အတိုင်းတာမှာနိုင်ငံရေးအရာကျွန်တော်တို့ကလမ်းမဆုံးသေးဘူးလူဆရာကြီးအများကြီးကြံသေးတယ်သူတို့ကတော့နိုင်ငံရေးရလမ်းဆုံးသွားပြီသူတို့ကလမ်းပျောက်သွားပြီဘာကြောင့်လဲသူတို့ကမက်ဆီမှားပါတယ်เนาะမက်ဆီမှားပါတယ်ကျွန်တော်တို့ကမက်ဆီမှားလို့အရေးယူရတာပါเนาะကျွန်တော်တို့ကလားဒီမိုစစ်မှန်တဲ့ဒီမိုစီနိုင်ငံတော်ထောင်းမှာပါเนาะရွေးကောက်ပွဲလုပ်မှာပါလားသူတို့ပီယာစနစ်နဲ့သွားမှာပါဆိုပြီးတော့ကဘာကြီးကိုဖင်ကောင်းကျဲပြီးတော့เนาะလေတလုံးမိုးတလုံးနဲ့တစ်ဖက်ကနေပြောပြီးတော့เนาะတစ်ဖက်ကနေပြောပြီးတော့သူတို့ဟိုတကယ်တမ်းအပြုတ်မှုကြတော့ဒီမိုစီနိုင်ငံတော်သွားမယ်ဆိုလို့ရှိရင်ဟလားခုနငိမ့်ညမ်းစွာဆန္ဒပြတဲ့သူတွေကိုဘာမှလုပ်စရာအကြောင်းမရှိဘူးတင်းလွတ်လပ်ခွင့်ကိုဘာမှပိတ်ပင်စရာအကြောင်းမရှိဘူးအဲ့တော့ဒီမိုစီနိုင်ငံတစ်ခုရဲ့အခြေခံအကျဆုံးလက္ခဏာဖြစ်တဲ့လွတ်လပ်စွာပြောဆိုရေးသွားထုတ်ဝေဆန္ဒပြဟလားဟောအင်တာနက်သုံးခွင့်ဘာညာကိစ္စတွေနောက်တင်းလွတ်လပ်မှုတွေတောင်မှမလက်ရောနိုင်မင်းနဲ့ဒါဒီမိုစီလမ်းကြောင်းကိုရှောက်တာလားနော်ဒါကအပြောတခြားအလုပ်တခြားဖြစ်နေပြီဒါကြောင့်မလို့ဒီမိုစီရဲ့လက္ခဏာတွေအရဒါအာဆီယံရဲ့တောင်းဆိုချက်၅ချက်ထွက်လာမင်းတို့ဒီမိုစီနိုင်ငံကိုသွားမှာဆိုရင်အမေစုနဲ့ဖန်စီယာလွတ်ပေးနော်
อาจารย์นายก็มีน้องลูกเป้เนาะดามิโอรีพยายามตั้งส่วนใหญ่ที่ดิโมแครซีหลังจากตัวเมสูเรลักษณะริโกพยายามเล่นพอสมบูรณ์แต่ดิบตั้งน่ะเอ้ยตัวไอ้งาจะลงตัวมาเปียกตีนะตัวกวยมาเว้ยมาเปียกมาเปียกได้ข้าจะบาดเจ็บเลยดีหลังหัวเสียเลยถ้าจำรู้ตัวก้าหลังเปียกปีหลังไปได้ตัวเสียปีเสียหลังเสียเสียเสียหลังไม่เสียเนี่ยไงหลังยังปิดตัวเนาะซีเอยไหนใจไหนนอตมิวบอซีเอยไหนใจไหนยูตัวว่ากับว่าอยู่กิ้วมุสัยบุกว่าลีเวสุบิโอล่ะยูตัวเล็กกิ้วมุสัยบุกว่างารุใจตัวลูล่ะแต่นั่นสิเองล่ะโอชูลูยาราเวสุบิโอลูลูยาเรลูไม่สันสันลูลูยาเรเนาะซีเอยนี่ก็เลยยังไงยี่นี่ตัวลำยาวกว่าบีดาวิเมจันนารุบะมาไงยี่นี่อะลำส่งดีบุเนาะจันนารุว่าไงยี่อะเซ็ปอีตัวสิอะอันยังไอ้สิเลยเนาะคุ้มสุดยังจันนารุว่าแต่ไงยี่อะเนาะจันนรุดีโอเช่าล้านลากระไรราคามาบาลีพิลาเดเลยยาเอ็นยูจีโซยาอันนี้เนี่ยตุลกเสียชีดาเลยกูตะคุบีตะคุเซ็งเกะเซ็งเกะเล่าลาเลยเล่าลาเลยคามากูโซจันนรุอาซีฮันซีเวอาซีฮันมาเอ็นยูจีโอติมาพิวอะไรได้ดาลีพิลาเลยเช็ดตะมาดาเลยงามาอากาศพงเงยยงพงเงยยาลาเลยไอ้ลูกเบจันนรุอันนับถ้าบีดอแต่ตันยงนี่พูดยามะหุตะคาจันนรุพิวบีตันยงนี่พูดยามะมามาจ้างอินจีบะเนาะสักกะสายตันยงนี่อาลงดีเนาะตันแม่ดีเบียบยามาเนาะตันแม่ดีอะลูกเลยไม่ชีดอเนาะสักกะซะมาตันตะมันเสร็จสรรยีตัวลงมาไม่ชีดอตรุเนี่ยเสร็จสรรเป็นไงก็ไม่ชีดอไอ้ลูกผิดแต่ด้วยจังไอ้ลูกผิดแต่ด้วยจังตรุเนี่ยตันยงนี่เวคุณน่ะเนาะตันยงนี่อ่ะลงงานนี่ลงๆยัดตัวไปยัดตัวแล้วไอ้ไดตามาเนาะနိုင်ငံတကာမှာတော့အဖြစ်ဆိုးသွားရည်ဆိုရင်ဒီစက္ကဆာတန်အမတ်တွေကသူတို့ဘက်ပြောင်းပြောင်းခိုးလို့ရင်ခိုးလို့ဒီအပိုင်းပဲရှိတော့တယ်နောက်တစ်ခုကျွန်တော်တို့ဘက်ကဘာ press ပြပြ NUG နဲ့ဘာပြပြမယ်ဆိုလို့ရှိရင် NUG ဆိုရအောင်အတိမပြုတ်ဖို့အတွက်စက္ကဆာရဲ့တန်အမတ်တွေကိုပြင်းနေနေပေးပြီးတော့ပြန်လွှတ်ခိုင်းရမယ်အဲ့လိုပြန်လွှတ်ခိုင်းဖို့ pressure ပေးလိုက်ပြီးတော့မှဒီတန်ယုံတွေကိုကျွန်တော်တို့ကဟလာဒီတန်ယုံလုပ်ငန်းတွေပေါ့နိုင်ငံတကာတန်တမန်ဆက်ဆံရေးနဲ့တန်ယုံလုပ်ငန်းတွေကိုဟလာခုနကတော့နိုင်ငံတကာမှာ NUG နေနဲ့တန်ယုံတွေဖွင့်ရမယ်ကိစ္စတွေရှိတယ်เนาะအဲ့လိုဖွင့်ရတဲ့ကိစ္စတွေရှိသလိုတခြားခုနပေါ့เนาะဒီနိုင်ငံတကာရေးရမှာလောက်ရမယ်ကိစ္စတွေဒါ ICJ မှာသူတို့တရားဆွဲရမယ်ကိစ္စတွေဒါတခါခုနဟိုဒီ NUG အစိုးရရဲ့အနေနဲ့ပေါ့နော်ဒီတချို့အဖွဲ့အစည်းတွေပေါ့ International အဖွဲ့အစည်းတွေမှာပါဝင်ပြီးတော့လူခွင့်ရေးအဲနဲ့ဒီဒီမိုစီရေးဆိုင်ရာကိစ္စတွေပူးပေါင်းဆောင်ရွက်ရမယ်ကိစ္စတွေအများကြီးပေါ့နော်အဲကျွန်တော်တို့ဘက်ကတန်တမန်ရေးရလုပ်ငန်းတွေကမပြီးဆုံးသေးဘူးเนาะဆက်လုပ်เสียရှောက်เสียရအများကြီးရှိတယ်เนาะအများကြီးရှိတယ်ဒါပေမဲ့သူတို့ဘက်ကနိုင်ငံရေးအရာဆိုရင်လုံးဝလမ်းပျောက်သွားပြီကျွန်တော်တို့ရနိုင်ငံရေးအရာလမ်းလျှောက်စရာအများကြီးရှိတယ်စီးရေးရပြန်ကြည့်မယ်ဆိုရင်တော့သူတို့မှာစစ်သားနောက်ထပ်ပြီးတော့ရစရာစုဆောင်းလို့ရစရာအကြောင်းမရှိဘူးသူတို့အတွက်စစ်အုံစရိတ်တွေဒီတစ်ဖြည်းဖြည်းနဲ့ကြက်တဲပြီးတော့လာပြီးစစ်သားတွေရဲ့ကြာဆုံးမှုကအရန်များသွားပြီအရန်များလာပြီเนาะဒါကြောင့်မလို့သူတို့ကစီးရေးရဆက်လမ်းလျှောက်ဖို့လဲတကယ်တမ်းတော့မလွယ်ပါဘူးเนาะမလွယ်ဘူးဒီလိုတိုင်းတာမှာသူတို့ဘက်ကနေရုရှားကဝီဗီကူတိုက်တဲ့အထိလည်းဖြစ်မလာပါဘူးစိတ်ချပါ။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီလိုတရွာလုံးနဲ့တရောက်တနိုင်ငံလုံးနဲ့တရောက်ဖြစ်ပြီးတော့မှဘယ်လိုမှဘောနောပြည်သူအကျိုးဆိုတာကိုဘယ်လိုမှခေါင်းစဉ်လည်းတတ်လို့မရเนาะလက်တွေလည်းမဖော်ပြနိုင်တဲ့လူရန်ကားမာဖီးယားဆန်ဆန်အဖွဲ့အစည်းတစ်ခုကိုလည်းဘယ်နိုင်ငံကမှပေါ်တင်တင်ဘောနော်ထောက်ပံ့ပြီးကူညီပြီးတော့လုံးမမဟုတ်ပါဘူးเนาะလက်နဲ့လာဝဲရောင်းရောင်းမယ်ပေါ့ဗျာဒါလောက်ပါပဲဒီတက်ပို့ပြီးတော့တော့သူတို့လုတ်လို့အဆင်မပြေပါဘူးဒါကြောင့်မလို့စိတ်ဓာတ်မကျနဲ့ကျွန်တော်တို့ကနိုင်ငံရေးအရာလျှောက်เสียလမ်းကြီးအများကြီးရှိတယ်သို့တော့သူတို့ကလမ်းပိတ်သွားပြီစီးရေးအရာကျွန်တော်တို့ကအခုမှစပြီးတော့เนาะဒီ5လ6လအတွင်းမှာတိဆောက်ထားတဲ့ PDF တက်အနေနဲ့ကျွန်တော်တို့ကဒီလောက်ပဲလုပ်နိုင်သေးတယ်ကျွန်တော်တို့လက်နဲ့ပံ့ပိုးမှုတွေအများကြီးလိုတယ်ကြီးစံတွေရဖို့လိုလက်နဲ့တွေရဖို့လိုဒါတွေရဖို့အတွက်လည်း NUG ကစူးစမ်းနေရလို့ထင်ပါတယ်သို့တော်လည်းကျွန်တော်တို့ကတကယ်တမ်းပေါ့နော်အင်းနဲ့အားနဲ့တိုက်ခိုက်နိုင်တဲ့အတိုင်းအတာထိတော့မရောက်သေးဘူးသို့တော့စီးရဲအရာလည်းကျွန်တော်တို့ကြဆုံးစရာအကြောင်းမရှိဘူးနောက်တစ်ခါကြားထဲမှာကျွန်တော်တို့က EAO ရှိတယ် EAO ကဒီနေ့အထိတော့ခွာထိုင်နေတယ်လို့မျိုးကြားနေသဘောမျိုးပဲရှိနေသေးတယ်နော်အဲ့တော့သူတို့ကလည်းကျွန်တော်ကသူတို့ပြောင်းထိုင်လိုက်တဲ့ဘက်ကစီးရဲကိုအဆုံးဖြတ်ပြီးတော့မှဖြစ်တယ်နော်သူတို့ဘယ်ဘက်ကိုပြောင်းဘယ်ဘက်မှာအတိအကျရက်မလဲဆိုတော့အတိုင်းအတာမှာရှိတယ်ဒါပေမဲ့သူတို့မှလည်းအခက်ခဲတွေသူတို့ဟာနဲ့သူတို့အခက်ခဲတွေရှိတယ်အထူးသဖြင့်တော့ KNU မှာအခက်ခဲတွေရှိတယ်နော်အခက်ခဲရှိတယ်အဲ့တော့ခါကြတော့စီးရဲအရာပဲဖြစ်စီနိုင်ငံရေးအရာပဲဖြစ်စီကျွန်တော်တို့ကရှောက်စရာလမ်းနေရှိပြီးတော့သူတို့ကလမ်းပျောက်သွားပြီဖြစ်တယ်နော်ဒါကြောင့်မလို့ကျွန်တော်တို့ကရှေ့ဆက်ပြီးတော့နော်လှုပ်စရာအလုပ်တွေအများကြီးရှိရဲ့ဒီပေါ်မှာစစ်သွားရမယ်အဲ့တော့ဘာလှုပ်ရမလဲနိုင်ငံတကာကကျွန်တော်တို့ကိုမင်းအွန်လိုင်းကိုဖမ်းပေးခြင်းမပေးမှာနော်ဖမ်းပေးဖို့သူတို့မှတာဝန်မရှိဘူးကိုယ့်အကူဖမ်းရမှာနော်အဲ့တော့
จันนรุกะจันนรุอะลูกุเซลุตรุอะตรุอะลูกุตรุลุตรุอะลูกเดดินี่ล่ะโหนากายีอุเวนเต็งโกทาวนะ20ชะอะลูกပြောเดดาเนี่ยตรุอะลูกตรุอะลูกมาตะชู่ตรุลุกตาริยะจันนรุอะตั่วลุกตาไม่ห่อตอกูตรุอะตั่วลุกนี่ดาอะล่ะบาเลซอโลชิงตรุลูริยะตรุโยงจีออนงารุบ้าบ้าอุเมนออนไลน์ก็รอเฮ้ลุกเยกันเยเดฮะเนาะกูอุ้งเทียนโอ20 20ชะไล่พี่ฮะนอกตะคามาจาไกมาล่ะโหอเมสุโตตมราอยู่ละชะมางารุบาบำแม่ลุงารุบาอกุลุเยเลยสุบิ๊ดอะไอ้หลุမျိုးตรุตัดตรินซีลงญีญูยีอย่าลุเตะตะบอเวสิดาตะเกเรนปอเนาะมหาภูอาจาจาอจูอเมญเนี่ยตက်ပြီးတော့ลุနိုင်နေซွန်อาลงอ่ะไม่ရှိဘူးဒါကြောင့်မလို့ตรุရဲ့ลุยัดดิอาลงดิเนาะคุณน่ะလို့ပေါ့နောက်ซွန်အချိန်မှာตรุลุยัดတော့ลุလိမ့်မယ်သို့တော့ตรุဘလောက်ပဲลุလို့เนาะဒီဒီမိုကရေစီရွေးကောက်ပွဲတခုလည်းဖြစ်လာမှာမဟုတ်တလို့เนาะဖြစ်လာမှာမဟုတ်တလို့သူတို့ပြောနေတဲ့ဥစ္စာတွေဟာတခုလျှက်စစ်ထားလျှက်စစ်ကတော့ပြောနေနဲ့ဟုတ်မလို့เนาะရွေးကောက်ပွဲလုံးဝဖြစ်လာမှာမဟုတ်ဘူးเนาะသူတို့ပြောတယ်လို့ဒီမိုရှီဆိုးရပေါ်လာဖို့ဆိုတာသူတို့ငကိုတွေကသူတို့လုပ်ချင်တာလည်းမဟုတ်ဘူးဒီမိုရှီဆိုးရလည်းပေါ်လာမှာမဟုတ်အာနာရှင်ဆိုးရလည်းပေါ်လာမှာမဟုတ်ပြုတ်သွားမှာပဲဟုတ်မလို့เนาะအင်ကင်ဂျုံအောင်အားမကျနဲ့အင်ကင်ဂျုံအောင်ပုံစံလုံးဝလုပ်လို့မရအောင်เนาะဒီလိုအတိုင်းတာမှာဘာမှဖြစ်လာစရာအကြောင်းမရှိဘူးအဲ့အတွက်မဘူးနဲ့တို့လမ်းပြောက်သွားပြီလုံးဝကျွန်တော်တို့ကလက်ရှိကဘာလို့လဲဆိုတော့ NUG အစိုးရရဲ့တာဝန်တွေအများကြီးရှိတယ်เนาะ NUG အစိုးရအနေနဲ့เนาะမှန်မှန်အခြေအနေကိုမှန်မှန်ကန်ကန်သုံးသပ်ပြီးတော့မှအကောင်းဆုံးရွှေ့ကွက်တွေရွှေ့နိုင်ဖို့ဒီပွဲပီးကန်နီးလေဟာဒါစစ်တူရင်တိုးလို့ပဲပွဲပီးကန်နီးလေကျွန်တော်တို့ကဘာလဲပညာသားပူပါလေပဲဟုတ်ပြီเนาะတော့စစ်တူရင်ထိုးတာအကောင့်နေစားတိုင်းကိုနိုင်တာမဟုတ်ဘူးเนาะအကောင့်နေစားတိုင်းနိုင်တာမဟုတ်ဘူးဘယင်ကိုဖမ်းနိုင်မှနိုင်တာဖြစ်တယ်အဲ့တော့ရွှေ့ကွက်တွေရောက်လာတဲ့အချိန်မှာကျွန်တော်တို့ကဘယင်ကိုအမြန်ဆုံးဘယ်လိုဖမ်းမလဲဆိုတဲ့เนาะ key point နေဒီအရေးကြီးဆုံးဖြစ်တယ်เนาะအရေးကြီးဆုံးဖြစ်တယ်အဲ့တော့ NUG ဆိုရကဒီစစ်ကိုဘယ်လိုတိုက်မှာလဲ PDF တွေကိုလက်ရှိအနေအထားအထိပေါ့เนาะကျွန်တော်တို့လည်း NUG ဆိုရအနေနဲ့အဲ့ energy ဆိုရဲ့ထုတ်ပြန်ချက်တွေသူတို့တရားဝင်ထုတ်ပြန်ဘလောက်ပဲသိရတာဖြစ်ပြီးတော့ကျွန်တော်တို့ဘာမှမသိရဘူးအထူးဖြင့်စီးရဲနဲ့ပတ်သက်တဲ့ကိစ္စတွေဘာမှမသိရဘူးကြားတယ်များအားလုံးဒီလာ EAO တွေထဲမှာ PDF တွေဆီကနေလာတဲ့အားမလို့အားမရဖြစ်เสียရကိစ္စတွေကလွဲပြီးတော့ energy အစိုးရရဲ့เนาะကာကွယ်ရေးဝန်ကြီးကဘာတွေလုပ်နေလဲဆိုတာဘာမှမသိရဘူး